အားလုံးပဲမင်္ဂလာပါရှင်ပြည်သွင်းလည်းနဲ့စစ်10မိနစ်တင်ခင်းစာလေးပါဒီဗီဒီယိုလေးကတော့အနာသားနဲ့အာသားရဲ့ကွဲပြားခြားနားချက်လေးကိုမျှဝေပြီးမှာဖြစ်ပါတယ်အနာသားရဲ့အဓိပ္ပာယ်က additional person or object နောက်ထပ်လူပုဂ္ဂိုလ်ဒါမှမဟုတ်နောက်ထပ်အရာဝတ္ထုဒီနောက်ထပ်အရာဝတ္ထုက which can be similar to or different than the one you already have ကိုရှိပြီးသားအရာနဲ့စင်တူရာဖြစ်နိုင်တယ်လို့ကွဲပြားရလည်းဖြစ်နိုင်ပါတယ်အာသားရဲ့အဓိပ္ပာယ်ကကြတော့ also means extra or more သူကလေနောက်ထပ်ပဲနောက်ထပ်အပူပေါ့နော် except the one that you already stated ကိုဖော်ပြခဲ့တဲ့အရာကလွဲရင်ကျန်တဲ့အရာတွေကိုအာသလို့ခေါ်ပါတယ်ပြောရမယ်ဆိုရင် remaining ကျန်တဲ့အပိုင်းတွေကိုအာသလို့ခေါ်တယ်အဲ့တော့ဥပမာစာကြောင်းလေးက do you like to have another ice cream နောက်ထပ်ရေခဲမုတ်တစ်ခုသုံးဆောင်ချင်ပါသလားအဲ့တော့ another ဆိုတာကိုအခုသုံးဆောင်လက်စား ice cream နဲ့တူတာဖြစ်နိုင်တယ်လို့အခြားပုံစံလည်းဖြစ်နိုင်တယ်ဒီနောက်ထပ်စာကြောင်းလေးကြတော့ or you would like to have something other than this ဒါနဲ့မတူတဲ့ကျန်တဲ့ဟာတွေကိုသုံးဆောင်ချင်ပါသလားဆိုတဲ့အဓိပ္ပာယ်လေးပါဟုတ်ပြီနောက်ထပ်ဥပမာစာကြောင်းက Peter is about to buy another iPhone ပီတာကနောက်ထပ် iPhone တစ်လုံးကိုဝယ်တော့မယ်ဝယ်ဖို့ရှိတယ်အဲ့တော့ another ဆိုတဲ့အဓိပ္ပာယ်ကကိုမှရှိပြီးသား iPhone နဲ့စင်တူရယ် iPhone ဆိုရယ် brand တူရယ်ဒီ line ထဲမှာထွက်သွားဘူးဟုတ်ပြီနောက်ထပ်စာကြောင်းတွေက I think we should visit the other side of the zoo ကျွန်တော်တို့ဒီတရိတ်ဆိုင်ရုံရဲ့တခြားဘက်အချမ်းကိုတခြားဘက်အချမ်းဆိုတာကိုအခုလည်တဲ့အချမ်းမဟုတ်ဘူးကျန်တဲ့အချမ်းဒီအချမ်းကိုသွားပြီးလဲတဲ့လို့ကျွန်တော်ထင်တယ်ဒါတော့မင်းစုတို့အနေနဲ့ blind မှတ်တယ်ဆိုရင်ခဏနေနဲ့မေ့လွယ်တယ်အဲ့တော့ဘယ်လိုလဲမှတ်မလဲဆိုရင် another another ဆိုတာမြန်မာလို့ဆိုအနာဟုတ်ပြီဒီအနာတရဲ့အတိတ်ပဲကိုရှိပြီးသားပစ္စည်းနဲ့စင်တူတယ်လို့ကွဲပြားရလေဖြစ်နိုင်တယ်ဆိုတော့တူတာဖြစ်နိုင်တယ်လို့ကွဲရလေဖြစ်နိုင်တယ်တူကွဲအဲ့တော့အနာတူကွဲလို့မှတ်ထားလိုက်ပါတယ်ဆိုရင်မေစုတို့အာသားနဲ့မရောတော့ပါဘူးဒါလေးကတော့ဖီမှတ်တဲ့နီလေးကိုမျှဝေတာပါမေစုတို့အဆင်ပြေတယ်လို့နီလန်းလင်းနဲ့လည်းမှတ်သားလို့ရပါတယ်ရှင်ဒီတော့မေစုတို့အနေနဲ့ဒီအနာတနဲ့အာသားတွေမှာဆိုရင်ဘယ်စာလုံးလေးကိုပို့ပြီးတော့နှစ်သက်မိတယ်လေကျွန်တော်အာသဆိုရယ်စာလုံးလေးကိုပို့ပြီးတော့နှစ်သက်မိရယ်ဘာလို့လဲတော့မသိဘူးเนาะဒါတော့မိတ်ဆွေတို့ခြိုက်တလို့ရွေးချယ်ခွင့်ရှိပါတယ်အဲ့တော့မိတ်ဆွေတို့အောက်က comment လေးမှာကိုယ့်ရဲ့အကြိုက်လေးတွေမျှဝေလိုက်ကြရအောင်ဗီဒီယိုလေးကိုဆောင်းအောင်လေးလိုက်ပြီးခဲ့တဲ့အတွက်လည်းကျေးဇူးများတင်ပါတယ်